2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရင်းနဲ့လွှတ်တော်အတွင်းတက်မတော်သော25ရာခိုင်နှုန်းထွက်သွားပေးရန်ဆန္ဒပြတောင်းဆိုခဲ့တာကြောင့်အင်းစိန်ထောင်တွင်ဖမ်းဆီးခံထားတဲ့တက္ကသိုလ်ကျောင်းသားများတက်မကမှကိုနန်းလင်းကိုစရာလွင်နဲ့ကိုပိုင်ရဲသူတို့ကိုဖေဗူလာ9ရက်နေ့ကဗဲဒန်းမြို့နယ်တရားရုံးမှာဆက်လက်ရုံးထုတ်ခဲ့ပါတယ်ဖေဗူလာ9ရက်နေ့ရုံးချိန်မှာတက္ကသကျောင်းသားခေါင်းဆောင်3ဦးကိုဗဲဒန်းမြို့နယ်မှာဆန္ဒပြမှုနဲ့ပတ်သက်ပြီးတရားလိုပြတက်တဲ့ဗဲဒန်းမြို့နယ်ရဲတပ်ဖွဲ့မှုရဲ့ထွက်ဆိုချက်တွေကိုကျောင်းသားတွေရဲ့ရှေ့နေကအပြန်အလှန်မေးမြန်းစစ်ဆေးခဲ့ပါတယ်တရားရုံးမှာတရားလိုပြတက်တဲ့ဗဲဒန်းမြို့နယ်ရဲတပ်ဖွဲ့မှုကကျောင်းသားတွေဆန္ဒပြဟောပြောမှုတွေဟာအစိုးရကိုအကြီးညိုပြက်စေကြောင်းငြိမ်မှုပြပြရေးကိုထိခိုက်စေကြောင်းဆန္ဒပြဟောပြောခဲ့တဲ့အချိန်ကအနားရှိဈေးတွေမှာစိုင်ပိတ်ခဲ့ရကြောင်းတွေကိုထွက်ဆိုခဲ့ပါတယ်တရားလိုပြတက်တဲ့ကတရားရုံးမှာထွက်ဆိုခဲ့တာတွေနဲ့ပတ်သက်ပြီးအထောက်အထားတက်တဲ့မပြနိုင်ခဲ့ဘူးလို့ကျောင်းသားတွေဘက်မှရှေ့နေဦးကျော်ဟိုးကအခုလိုပြောပါတယ်ဟိုအဓိကသူထွက်သွားတာတော့ကျောင်းသားနေမလို့ပေါ့လေသူကပေါ့လေဟိုတိတ်ပြီးတော့တက်တက်ညာညာနဲ့ထိမ့်သိမ့်နေတော့သူကထိမ့်သိမ့်လို့မရအောင်ထိမ့်သိမ့်လို့မရဘဲနဲ့သူကဟောပြောဆိုပြီးတော့ကြွေးကြော်ပြီးတော့ကျောင်းသားတွေထွက်သွားတာအဓိကသားပါနောက်ပြီးတော့သူတို့ပြောတာကတော့ဒီဟောပြောတဲ့ကျောင်းညာလေးကြီးကြွေးကြော်တဲ့ကိစ္စတွေကြီးကအစိုးရဒီပြက်ကြည့်လို့နာနာပြောတင်းအေးချမ်းရေးကိုထိခိုက်စီစတဲ့ထွက်သွားတာထွက်သွားတာဒီပါပါပါတယ်ဆိုဈေးတွေဈေးပန်းတိမ်ပြီးထွက်ပြေးရတယ်အကားပိုင်ရှင်တွေကားပေါင်းကြီးပြေးရတယ်ဆိုတော့အခက်ထောက်ထားပြတယ်ဆိုပြတယ်ထွက်တော့ထွက်သွားတာထောက်ထားနေလို့ပြတယ်ခင်ဗျားတို့ဒါတမန်စိုးရင်တာပဲဖြစ်တယ်ဆိုတော့ဒါကသူကတော့ဝင်မခံဘူးပေါ့ဒါမဲ့ဟိုဂရိတ္တိအဲ့ဒါဒီဒူးချင်းကိုဒီဆန္ဒပြတဲ့ကိစ္စကြောင့်ပေါ့သူချင်းရောအလားအစိုးရအနေနဲ့ရောအပါရီတိကက်ညှိနှိုင်းသွားတယ်လို့ခဲအကောင့်နဲ့ပြနိုင်လို့ရတယ်မပြနိုင်ဘူးတက္ကသိုလ်ကျောင်းသားများတမကတက္ကသကျောင်းသားခေါင်းဆောင်တွေဖြစ်တယ်ကိုစရာလွင်ကိုနန်းလင်းနဲ့ကိုပိုင်ရဲသူတို့ကိုပုံမှန်78ပုံမှန်905ခါဝတ်တို့နဲ့ဗဗဲဒန်းမြို့မှရဲစခန်းနဲ့ကျော်ဒရာမြို့မှရဲစခန်းတို့မှာအမှုဖွင့်ခဲ့တာဖြစ်ပါတယ်ရုံးချင်းကိုလာမယ့်ဖေဖော်ဝါရီလ23ရက်နေ့ကိုထပ်မံချိန်ဆထားပါတယ်